ရုရှားတိုက်မှုကြောင့်ယူကရိန်းမှာစွန့်ရင်နေပြတ်တောင်နေပါတယ်။ယူကရိန်းနိုင်ငံတော်ကမြို့တွေကိုရုရှားတပ်တွေကအင်္ဂါနေ့မှာလေကြောင်းကနေတိုက်ခတ်ခဲ့ပြီးစွန့်ရင်စေုံတွေကိုထိမှန်ခဲ့ပြီးတော့တိုင်းချီတဲ့ယူကရိန်းပြည်သူတွေအတွက်လျှက်စစ်မီးနဲ့တောတုံးရင်ပြတ်တောင်နေပါတယ်။စွန့်ရင်နဲ့အရေးကြီးတဲ့အခြေခံအဆောက်အုံတွေပေါ်ရုရှားရဲ့တိုက်ခိုက်မှုဟာဆိုရင်သမ္မတပူတင်နဲ့ငြိမ်းချမ်းရေးဆွေးနွေးဖို့လမ်းစပျောက်သွားစေတဲ့အကြမ်းဖက်ဝါဒဆွဲတိုက်ခိုက်မှုလို့ယူကရိန်းသမ္မတဇီလန်စကီးကခိုင်နှိုင်းပြောလိုက်ပါတယ်။ဆောင်းရာသီကိုချင်းနှင်းဝင်ရောက်တဲ့အချိန်မှာနိုင်ငံကိုအေးဆင်ပြီးမှောင်မိုက်နေအောင်ရည်ရွယ်တဲ့တိုက်ခိုက်မှုလို့ဇီလန်စကီးကပြောပါတယ်။ဒါဟာတမင်သက်သက်ရုရှားအနေနဲ့ဆောင်းရာသီကိုချိန်ကပ်ပြီးမဟာဗျူဟာကြက်ကြက်လှုပ်ဆောင်တာလို့ဇီလန်စကီးကဒေါ်သတကြီးပြောပါတယ်။အော်တိုဘာ10ရက်နေ့ကစလို့ယူကရိန်းရဲ့ဓာအားပေးစရုံ30ရာခိုင်နှုန်းဖျက်ဆီးခံရပြီးနိုင်ငံတော်မှလျှက်စစ်မှုအကြီးကျယ်ပြတ်တောက်သွားတယ်လို့ဇီလန်စကီးက Twitter မှာရေးသားခဲ့ပါတယ်။ပူတင်အစိုးရနဲ့မိမိဆွေးနွေးစရာဘာအကြောင်းမှမရှိတော့ဘူးလည်းရေးသားခဲ့ပါတယ်။ဖေဖော်ဝါရီ24ရက်နေ့ကရုရှားတို့ယူကရိန်းကိုစတင်ကျူးကျော်တိုက်ခိုက်ပြီးနောက်ပထမဆုံးလအတွင်းရုရှားနဲ့ယူကရိန်းကြားဆွေးနွေးပွဲတွေအတော်များများလုပ်ခဲ့ပေမဲ့မအောင်မြင်ပါဘူး။ယူကရိန်းပိုင်တဲ့တချို့ကိုသိမ်းယူတာကိုလက်ခံပြီးရုရှားရဲ့တောင်းဆိုချက်တွေကိုယူကရိန်းကဖြည့်ဆည်းပေးနိုင်မှသာဆွေးနွေးနိုင်မယ်လို့ရုရှားအစိုးရဘက်ကပြောဆိုထားပါတယ်။ရုရှားဆူရဘက်ကပြောချင်တာကရုရှားနဲ့မြေထဲကိုယူထားတဲ့ယူကရိန်းဒေသလေးခုကိုဆိုလိုတာပါဒီလိုကိစ္စမျိုးတွေကိုဆွေးနွေးဖို့ယူကရိန်းဆူရကစိတ်ကူးတဲ့တောင်မရှိဘူးဆိုပြီးပယ်ချထားပါတယ်